COS ကျင့်ရေးမှစီစဉ်ထုတ်လွှင့်လိုက်တဲ့နိုင်ငံရေးပြဿနာမင်းသားဒုတိယပြည့်ရောက်ရရက်ကပြန်လာပါပိုက်ဆံရောက်ရရက်ကပြန်လာပါပိုက်ဆံအစဒီလောက်ကြာမင်းမသိငါမင်းကိုဒီငွေနေရာပတ်စံဘယ်ချေးပါမလဲမောင်ကြောက်ခဲ့အခုတော့မင်းတို့လုံနေပုံကသူ့ငွေရထားပြီးပြီတို့ပြန်ပေးမှရတော့မှာပဲဆိုတဲ့သဘောနဲ့မချိန်မဲ့မြင်လုံနေတာကတော့မမကြီးတို့ဘက်ကတိတ်မခံနိုင်စရာကောင်းဖြစ်နေပြီကွဘလောက်လဲအတွေးမခံစေချင်ပါဘူးမမကြီးရယ်တကယ်မရှိလို့မရှိသေးချောင်းကိုအောက်ကြခံပြောဆိုခံပြီးခဏခဏတောင်းမှန်တာပေါ့ဗျာပေးနေစွမ်းရှိရင်အစတည်းကပေးလက်ချင်ပါလေသမီးနေ့တိုင်းကျွန်တော်ပဲစားအစားရဝမ်းပူတာပဲခံလက်ချင်ပါလေအခုလို့နားပူတာယူလို့ကျွန်တော်မခံချင်ဆုံးမမကြီးစစ်ချပါဟိုနောက်လာစမ်းလောက်မှမပေးနိုင်မမကြီးတို့ကျွန်တော်လုတ်စရာလုတ်တော့ဗျာမင်းကိုပြောလိုက်ရင်ဒီလိုပဲလက်ဆင်းခံလိုက်တာပဲဒီတခါတော့တကယ်ပြက်ပြက်သားသားလောက်ရလိမ့်မယ်မောင်ကြောက်ခဲရေဟုတ်ကဲ့ဟုတ်ကဲ့ပါမင်းပြောထားတဲ့စကားကိုမမေ့နဲ့နော်ဟုတ်ကဲ့နောက်လာစမ်းမှမရရင်မင်းပြောသလိုပဲပေါ်ကြောက်ခဲဟေးလက်ခေကြောက်ခဲကိုထမင်းတစ်ဝက်ပြင်ပေးလိုက်ဟေးငါကလည်းထမင်းကျွေးတဲ့ကျေးဇူးရှင်ကိုတော့ထမင်းနာကလေး200လောက်ဟိုလာဇန်ဒီလကိုနဲ့3လလောက်ရှိနေပြီဆိုတော့သူတို့ဘက်ကကြည့်ရင်မှန်တာပဲ။ဩဘာပဲဖြစ်ဖြစ်ရှင်းနေတာနောက်ထားပြီးမျက်နာပူပူနဲ့ထမင်းတစ်နှစ်တော့စားအောင်ပါပဲမမကြီးရဲ့မမကြီး။အငါတို့အများကတတ်မှတ်ခေါ်တဲ့အနာမကလက်မမှောက်ဘူးတဲ့။ဘလို့ခေါ်ပါဘလို့ပဲအောက်ကြကြပင်ပင်ပန်းပန်းမလုပ်ရပဲချွေးရက်စက်မင်းမကြပဲတက်အောင်ပါတမန်တော်ဘုံမှာတယ်လီဖုန်းနဲ့ပန်ကားနဲ့အဆောင်ကြောင့်နဲ့လှုပ်ရှားရတဲ့ဒီနေရာဒီအကြတော့ကောင်းတဲ့နေရာဘယ်မှာဒီဖြစ်မှာကြာမတွေ့တာမို့နေ့တိုင်းဖျားရှိကိုယ်တိုင်းဗုဒ္ဓံပူဇေမိဓမ္မံပူဇေမိတန်ခံပူဇေမိဘုရားကြီးပူဇေမိအမြဲတမ်းရှိခိုးပူဇော်ပါတယ်ဘုရားကြီးရဲ့ဟေ့ကဟောရဘူရာကြီးဆိုတာမင်းနားလဲရလားဟုတ်ကဲ့ကျွန်တော်ဘူရာကြီးဆိုတဲ့နာမည်ကိုရန်ကုန်မြို့မှာတခုတည်းရှိရမလို့မမှတ်မိစရာအကြောင်းမရှိပါဘူးသိပါတယ်ခင်ဗျအေးမင်းအဲ့ဒီလိုတိထားရတာနဲ့ဒီလောက်ပြုံပြုံတင်းတင်းလက်မလဲမောင်ဟူရောင်းစားသေးတယ်ဒီကြားတဲ့ခီးတယ်နဲ့လဲစကားများရန်ဖြစ်တယ်ဆိုတော့မင်းသိတ်လုံးမနေဘူးလားကျွန်တော်ဘက်ကကြည့်ရင်ကျွန်တော်မလွန်ပါဘူးစကားမှုကြီးခင်ဗျဟောခဏလောက်ကျွန်တော်ပြောတာကိုသိခံမှဆိုကြည့်ကြပါလေရောကွာခီးသွားသူတွေအားလုံးဟာကိုရေးကိုယ်တာအရေးကြီးကြီးမကြီးကြီးလက်မတန်းစီပြီးတိုးရတဲ့အလုပ်ကိုအလွန်ကြောက်ကြပြီးပတ်စံကအနေပါပိုးပေးရသူကိုကိုစားတန်းစီခိုင်းပါအဲဒီအလုပ်ကိုအချိန်ကုန်ခန်းပြီးစင်စင်ရဲရဲလုပ်ပေးတဲ့အတွက်လူတယောက်စာကို၅ကျနှုန်းနဲ့၃ယောက်လောက်အတွက်တန်းစီပေးတာလက်မရမှ15ကျလောက်ရပါတယ်ကန်ဆိုးလို့များအနားရောက်မှလက်မကုန်သွားခဲ့ရင်ကြပြားမှမရလို့ခမင်းမစားတဲ့ရက်တွေလည်းမနှဲခဲ့ပါဒီကြားရက်ကခုလိုအဖားခံရပြန်တော့ထမင်းတော့မငတ်တော့ဘူးထောင်ထဲမှာနေရတော့မှာပဲဆိုတဲ့အသည့်နဲ့စခန်းမကြီးပေးသမျှအစ်စ်ကိုလယ်ဆင်းခံရမှလဲလို့ဘာများတတ်နေဦးမှာလဲကွာမင်းပြောတဲ့အတိုင်းဆိုတော့ဟုတ်တယ်လို့လို့ဖြစ်နေတာပေါ့ကြောက်ခဲရဒါပေမဲ့မင်းကိုဒီလိုလှုပ်ရှားတာကိုလက်ပိတ်ကြည့်နေလို့မရတာကတို့ရဲ့တာဝန်ပဲကွာဟုတ်ပါဘူးငါမင်းကိုနောက်ဆုံးသတိပေးလိုက်မယ်ပြောပါဆရာညောင်ဒီလဲစားလေတံလဲနားထောင်ပြီးနေရာတိုင်းမှာရှင်လဲလျှောက်သားပြားလဲဆွဲတာအောင်ကြည့်ဟုတ်ကဲ့အဲဒီလိုမှမလုပ်ရင်မင်းအချုပ်ခံရမယ်ထောင်ချခံရမယ်ဟေးလားဟုတ်ကဲ့ဒါဟာတို့ပြည်သူရဲတွေရဲ့နိုင်ငံတော်အပေါ်မှာထားတဲ့မလွန်မသွေလုတ်ပေးရမယ်တာဝန်ဆိုတာမင်းနားလဲတာကြောက်ခဲဟုတ်ကဲ့ပါခင်ဗျာမင်းရဲလုံမယ်ဆိုတာကတော့အံ့ဩစရာပဲငယ်လေးရမင်းပြည်သူရဲတဲ့ဝင်မယ်ဆိုတဲ့စကားကြားတာတို့တရွာလုံးအတွက်ကတော့ဂုဏ်ယူပါငယ်လေးရကျွန်တော်ကိုစေလန်းအောင်မင်းမင်းနဲ့အတူရန်ကုန်ကအကူကြီးကပါထောက်ပံ့ရတဲ့ဈေးကတစ်နှစ်တစ်နှစ်ဆိုနည်းလာဘူးလားဝေအေးပေါ့အခုစေလန်းအောင်မိပြန်တော့တက္ကသိုလ်ဆက်တက်ဖို့ဆိုတာက
ကျွန်တော်တို့ဘဝနဲ့စဉ်းစားလို့တော့မရတဲ့အခြေအနေပါမဟုတ်လားဘုရားဝင်ဒါပေါ့တယောက်တည်းခြေစလုံးအိမ်နိုင်ဘဝအခုအထိမကျွတ်ချတဲ့ကိုကြီးအပေါ်မှာပြန်ပြီးတော့ကျေးဇူးဆန်းနိုင်တဲ့အကောင်းဆုံးကိုရွေးလိုက်တယ်လို့ပဲပြောရတော့မှာပဲဗျာသိခိုးတာပေါ့အမေကြီးဟာမင်းအခုခေါင်းကြီးစင်းလန်းကိုတက်ရမှာရောမင်းအမေနဲ့မင်းကိုကြီးကြောက်ခဲသိပြီလားကွာမိမိကတော့အခုလာပြောတာပဲအေးအကိုကြီးစီတော့စာနဲ့ပဲကြောင်းချလိုက်တော့ကောင်းပါကောင်းမယ်ကွာဝေးအေးကောင်းပြီကောင်းမိမိမျောနေဦးမယ်အော်တို့မျက်စီအောက်တူလူကြီးဖြစ်မှန်းမသိဖြစ်လာတဲ့အငယ်လေးသူတော်မှပြည်သူတာဝန်ထမ်းဆောင်တော့မှာပါလားငယ်လေးပြည်သူရဲ့လုပ်တော့မယ်ဆိုတော့သူ့အကူကြောက်ခင်းတာသိဘယ်လောက်များဝမ်းသာလိုက်မလဲမင်းတို့ရဲ့အမေဟာဝွကျွတ်သွားတယ်လို့ပဲမှတ်ပါကြောက်ခရပိုးတီတီချင်းဆေးရုံရောက်ဖို့ဆိုတာကလည်းထိုးတီးတဲ့အချိန်မှာအတော်နောက်ကျနေပြီကွအတက်နိုင်ဆုံးတော့ပြည့်စုံပြီးဆေးရုံရောက်တော့ကြိုးစားခဲ့ပြီမဲ့မင်းတို့မိခံစားရအောင်ကြည့်ပြီးဒီကငါတို့တွေတော်မှညိတ်ကြပါလေကွာနောက်ဆုံးအသက်ကုန်လို့မင်းတို့ညီကိုပြေရောက်မလာဘူးဆိုပြီးသုံးရက်အထိစောင့်ခဲ့ပြီမဲ့ရောက်မလာနဲ့你明白家里吧大家都有困了吧困了吧了呀困了吧困了吧妹妹给她送个电力去大屋接的在月龙屋接着电话吧别站在门来过来喂没给母子乱呀睡呀妹妹最近这样的心了还有没有说深夜抢咱们去阿龙啊送回家了没有啦没有阿龙我见了白的啊后面是没搞哪个妹妹那么真的有恩爱搞吗是没来过呗妹妹那刚去的路是我们路去到哪个一个好我把恩爱的妹妹也没有那个变了你一个郭姨啊你变没你路亚的这里比了你一起你是真的郭姨啊真的我困冬夜到没见过你哪一幕路压了说到ဒီနေ့မပြန်လို့မဖြစ်ဘူးကျွန်တော်မိမိရဲ့လဲဆွန်းတော့ဖို့ငွေ300ပေးခဲ့မှာကိုရော့ကိုရော့ဟိုလာဝင်လက်ထဲသာထည့်ခဲ့ပါဒီမှာငယ်ငါလဲနေလို့မရဘူးဒီနေ့ပြန်လို့ပြန်ရမှာအမေအလောင်းမမြင်ရမှာတော့ရက်လေစီအထိစောင့်နေဖို့မလိုပါဘူးကွာတို့ကမိမိစိတ်ချလက်ချကြောခိုင်းသွားတယ်လို့သတ်မှတ်ပြီတို့ဘဝစီရေးအတွက်လူဖြစ်အောင်လုပ်ဖို့ပဲအရေးကြီးပါတယ်ကောင်းပြီလေအကိုကြီးမအားဘူးဆိုတော့လည်းဘယ်တက်နိုင်မှာမလဲမိကုသူပဲပေါ့အကိုကြီးကိုကျွန်တော်တခုမေးကြတယ်ကိုကြီးကျွန်တော်ကိုကိုကြီးမှန်မှန်ပြေးပါဟမ်မင်းနဲ့ငါချမ်းမှာလင်းစရာဘာအကြောင်းမှမရှိပါဘူးမို့မေးပါအကိုကြီးရံကုန်မှာဘာလှုပ်စားတယ်လဲငါအယောင်းဝယ်လှုပ်တယ်ဘာယောင်းဝယ်လဲကိုကြီးလက်မအယောင်းဝယ်ဘယ်လိုမျိုးဝင်နေအယောင်းဝယ်လှုပ်နေတာလဲကိုကြီးအကြီးသွားမဲ့ဒီရည်နဲ့ရုပ်ရှင်ကြည့်မဲ့လူတွေအချားမှာအလုံးအပါဝင်ပေါ့ကွာဘလုံးဘွဲတွေဝါသနာရှင်တွေပါငါအကြောင်းဝင်လို့ကြဒါဆိုအကူကြီးလက်မမောင်ကိုလုံနေတာပေါ့ဟုတ်လားမဟုတ်ဘူးအငယ်မဟုတ်ဘူးမင်းတို့ဘက်ကဘလို့ထင်ထင်ဒီမှာအငယ်မောင်ကိုဆိုတာကအရင်နေနေအမြတ်များများရအောင်ဖန်တီးပြီးအမြတ်ကြီးစားနေသူတွေကိုရိုးသားစွာခေါ်တယ်ပြောပါဘူးပြောပါတို့ဘဝကအရင်လဲထက်စရာမရှိလို့အမြတ်များများရနေသူတွေနဲ့အရေးပေါ်ခရီးသွားခြင်းသူတို့ချို့အတွက်ပါဇက်နဲ့ရင်ပြီးလောက်ကင်ပေးရမှာထမင်းနတ်မအောင်စားရတဲ့အလုံးဆိုတော့မှောင်ခူတွေအခေါ်နဲ့ဆိုရင်ကယ်ရီသူ့ရဲ့စကားနဲ့ဆိုရင်ပါဇက်နဲ့အယောင်းဝင်လောက်ပြအလုံးသမားလို့ခေါ်တယ်ငယ်ဘာပဲပြောပြောအကူကြီးဟာဒီလောက်ဟာဥပဒေနဲ့မလို့ကင်းဘူးဆိုတာတော့အကူကြီးသိမှာပါဟာမသိရနိုင်မလားအငယ်ဒီလုံနဲ့ပဲမင်းအောင်ဆယ်တန်းအောင်သွားပြီပဲအမေမင်းရဲမလုတ်ခင်ကတည်းကဒီပုံမှရောဥပဒေအမှုသွားအမှုလာတာငါနားလည်ပြီးသားပါအမေဖြစ်နိုင်မယ်ဆိုရင်ကိုကြီးဟာတခြားလို့ပြောင်းလို့စားပါလားကိုကြီးဟမ်မဖြစ်နိုင်တော့ဘူးအငယ်မဖြစ်နိုင်တော့ဘူးငါရဲ့လုတ်သက်ဟာဘူတာနဲ့ရုပ်ရှင်အောင်ဆန်းခွေဝန်းကျင်မှာ10နှစ်ဆိုတော့တခြားဌာနတွေမှာဆိုရင်ဒါပင်စင်ရကနေနေပြီကွာပြောရရင်တော့ကိုယ်တိုင်သိမလို့ရပဲ
Not about Gongli Rigo, me be Lambia, Lowine, or Samu Yard and the Italian with me, Tim. The Goji would not be Lubio and Mana, Diba Guya, Dolly Yaman Hobo. The cool way suit down, Mother. General Ego, you down Jim Mamasuma in Nelu. Me suit down Naga, meaning a town Jim Masoye, Naga Tabima Solula. Mahoe, Minga, Naga Mapame, Lua Masolu Lange. General. Mami ni orang paham mama lu agui. Tahu bahasa tau ni siapa lu dale angge, ha? Mereka le paham siapa sih lah, ha? Mereka le mereka paham lu orang lu apa mereka, ngah lu ber, mahu lah. Jilu paham cara ngah, lama besar ngah tau cara mesui. Hahaha, mada bilang sih dia tau bahasa mana angge ya? Jangan biar mereka agui, agui tu jangan kurang ya. Ngah le tua mama, mereka semua besar ngah, ngah ukur lu bangge. Mengu jaru de bazi, alu ke sembi bazi lu supila mi. Dunia dusia sama alu de, tak kau tu yoga nalu. Jangan kau cikgu de lu pipi, kau tu dapat mi jossingu kalau mu pipi masolu, nyalu bangsin de lu pipi sama bu angeliya. ยุ้ยสิเนี่ยลูกสิ่งนี้สาวอยู่ลากันบ้านเลยพี่โอร่าเชื่อละเข้าไปเลยเจ้าหน้าบ้านมามาจีมุสิอยู่ลานิมาเลยจะมาเนี่ยมาเลยไม่เข้าหนุ่ยเด็กเชื่อมาถ้าอ๋อเข้าไปเชื่อมาอุปยาจ้าเลยกามะนิมาเลยขอรำมาใจบุนิมาอีเจ้าตัวเลยพี่จะเชื่อพี่แกเลยอ๋อโอเคพี่บ้านมาสิ่งนี้เดี๋ยวมาเลี้ยสิเลยฮัลโหลเจ้าหน้าอยากให้พี่แกมั้ยโอ้น้าวลามาจ้าหน้าป้องอยู่บ้านลูกมามาจีอุปยาบีบ้านน้องนิม
နွေးရဲ့ရပါတယ်ပြီးခဲ့ပေါ့မိုက်လိုက်ပြောလိုက်မယ်လေဟောကုမောင်ကြီးပါလားဒီကောင်းနေနော်ဟုတ်တယ်နွေးရောက်နေတယ်သူတို့လာခဲ့တာဟုတ်တယ်ကျောင်းပြီးသွားပြီပေါ့ဟုတ်လားပြီးပြီကုမောင်မောင်ကြီးကုမောင်မောင်ရောကျူးဆက်ပြီးပြီလားຢ່າတော့ဖက်ဆက်ထားအောင်နော်ဟေ့ကောင်ကြောက်ခဲ့ဟမ်ငါမျိုးလိုက်ရှားနေတာစခန်းကစားပလင်းအချက်ကတို့ဘလက်ဒီအားလုံးစုပြီးလာခဲ့ပါတဲ့ဘာကစားလဲကုမောင်ကျွန်တော်ကျွေးလာဆက်နေတာဗျအကွာမန္တလေးရထားပေါ်မှာဒီတယောက်စီးလာရင်နဲ့သေလို့တဲ့အဲ့ဒါဝိုင်းထမ်းပြီးဆေးကိုပို့ရမယ်ပြောတာလေကွာဟွန်းကိုမောင်မောင်တို့ဘွားလဲလက်မမောင်ခိုးတယ်မဟုတ်ပဲဘလောင်းတက်နဲ့လောက်ပါလုံမရတယ်ပေါ့ဟုတ်လားဩသွားလိုက်အောင်ကိုဟွာဒေါ်ချာစားပလင်းအင်ချက်ကစိတ်ဆိုးနေရှင်မသက်တာဘူးကျွန်တော်နာမည်ကိုအဟွာမဟုတ်ဘူးကြောက်ခဲလို့ခေါ်ပါတယ်နွေးလာကိုမောင်သွားကြအောင်မင်းတို့ဖယ်သွားနေတာလေကွာကိုမတရုတ်နဲ့အရှိကြီးတို့အုပ်စုထမ်းသွားပြီအမောင်မောင်နဲ့ကြောက်ခဲတော့မင်းတို့နှစ်ယောက်အရေးကြုံအမြဲတမ်းနောက်ောက်ကြသတိထားပါကွာကျွန်တော်နောက်ကြတာခွလို့ပါလားနောက်တစ်ခါပြောရုပ်ပြီးရှေ့တုန်းကရောက်အောင်လာပါမယ်ဗျာမှန်မင်းတို့အတွက်များနောက်ထပ်ခီးသွားပြီးပေးပေးရအောင်မလားကွာဟမ်ဟေးမောင်မောင်နဲ့ကြောက်ခဲဟာအော်မင်းတို့ကိုမိတ်ဆက်ပေးထားမှာကွာဟုတ်ကဲ့ဟောကလာနေတာသူစခန်းမှာစာပလန်တာဝန်ယူမဲ့ရက်တက်တာအငယ်လေးတော့မှတ်ထားရဟင်အငယ်ကောင်းပါလားဟာဒီကောင်နဲ့ငါထိတဲ့ရေဆင်းလာတိုးနေရမယ်ဒုက္ခပဲငါဘယ်လိုဒီကောင်ကိုရေဆင်းရပါမလဲတော့ဟင်အကိုကြီးပါလားငါဘယ်လိုစပြီးစကားပြောရပါမလဲအဲ့ဒါဒီဘူတာမှာလက်မှတ်အယောင်ဝင်နေလှုပ်ရှားနေကြတယ်ငါကောင်တွေပဲရဲပေါ့ငယ်လေးနင်မှတ်ထားပါကွာဟုတ်ကဲ့ရှင်မင်းတို့လည်းငါကိုရင်းရင်းနှီးနှီးပေါင်းပေါ့ကွာအော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟိုဆရာငယ်လေးရယ်ကျွန်တော်တို့ကိုခန်းဆရာရှိရင်ခေါ်ခိုင်းပေါ့အပြစ်ရှိရင်လည်းဆုံးမှာပေါ့ဗျာဟုတ်ပါတယ်ခင်ဗျာဟိုကျွန်တော်နာမည်ကလည်းမောင်မောင်ပါသူ့နာမည်ကကြောက်ခဲပါဆရာငယ်လေးအတွက်ဘာပဲဖြစ်ဖြစ်လုပ်ပေးနိုင်ပါတယ်ခင်ဗျာကောင်းပြီလေညနေမင်းတို့နှစ်ယောက်ငါလာမှပြန်ဘူတာထဲမှာစောင့်နေကြလားဟုတ်ကဲ့အကူကြီးရယ်ငယ်တောင်ဝင်ရရင်းရင်ပြီးပြီးဆက်ဆံခွလို့ပါဗျာကျွန်တော်ခံရပြီအမေကြီးကျွန်တော်ခံရပြီဗျာဥပလီလို့အမေသားကျွန်တော်ကိုရင့်ရင့်တီတီဆက်ဆံနေပြီမင်းလှုပ်ပေါ့အမေယာမင်းလှုပ်ပေါ့မင်းကအာနာရှိဘုန်းနာတယောက်ကိုကငါကလည်းနင်းနေမှမလျှော့ဘူးစိတ်ချမလျှော့ဘူးကိုလူကြားနေစေဟာလေပြင်းမှာပဲတွေ့တွေ့တောတောင်ချားမှာပဲတွေ့တွေ့တွေ့တဲ့နေရာမှာပြဿနာဖြစ်ကြလို့နင်းနေငါလည်းကြမ်းနဲ့စင်မရှင်နဲ့တဘုံအမှန်နဲ့အမှန်
achune, a cartoon, a chin, a mulu, chit, tatana, mamma, yes, and chibu, mother card, a sense of me, not a lava. ก็ไปกับบลาเฟอสินเต็มมาหลุเปียวนี่เว้ยลูกขันษาไม่อ่ะมะชินอธีษาได้บุสวยตะโพเวมะจี้มะลีดีไก่ซ่าอูยาเยจี้กุญเนี่ยลุงนี่ซ่ามาเลยนุ้ยเอ๋งานี่มาบ้วยอ่ะท้ายเองเมตนออกบ่าวีมะมะไสงวยงวยหาตะมี้ตะหยอดเดมะหุบ่าวูนับจาเป็นเนี่ยวกูบ้วยอ่ะอ๋องจ้องท้าหยามเลยมะมะมะตีตะหยอดต้าวชุในมาเลยนุ้ยเอ๋ยีมะเนี่ยวบ่าดิซินชินนี่จ๋าละเลยมะมะจี้เอ๋อ ป้ามาบ่ฮู้บ่าวสิอาเงินเลยเอ้โหนุ่ยเอ้อลงบ่ลงอ่ะล่ะสิทธิ์บ่ก้องผิดนี่เลยสุโลชิ้นปะนี่ล่ะวะบ่ซ้ําเลยเสียอือกูตัดจับผิดแต่เฉยๆมันเนี่ยมะม่าโดดองบ้ามาไม่ซ่าได้หูเนาะหึอย่าบ่าเลยอย่าบ่าเลยมะม่าจี้ซ้าจินน่ะกูเปล่าบ่แกทําไมนึกไว้ลูกบ่าจนกูก็ท้องตันไดมั้ยนุ้ยเอ้ตีบ่าเลยเจ๊อะเต้นเนี่ยน่ะหมอกล่ะเปล่ากินเนี่ยกูเงินลีลายสินนี่เปลี่ยนแค่ทาพี่ตาบ่านุ้
ตีอยู่มวยเนี่ยตีล่ะเนี่ยมวยเนี่ยจ้าล่ะอะมะลีเสียงเงินเลือดด้วยนุ้ยอะดองโจรีเปลี่ยนท่าตะเลยขนาดนี้เนาะกูยี่ทำไมซาลีบาบิโลกูดีจะน่ากูจะเซ็งหัวเส้นเลยล่ะเฮ้ยกูยี่มีเนี่ยงาหาข้าเซ็งเซ็งนี่ล่ะเว้ยก้าวมาเลยเนี่ยถ้ามาเลยจะบอกว่าจำไม่หมดล่ะไม่บาบิโลกูจะลองงาอุขนาดขนาดคอด้วยเนี่ยงาไม่เอามาตัวจิ้มมือไหมเจ้าสิลูกว่ากูยี่อะกูยี่กูจะน่างูจะทองทุบไปไหมกูยี่จะช้าสิไว้ช้าจ
င်မဖြစ်ဘူးငယ်ရန်ကုန်မှာစီးပွားဆောင်ဖို့အတွက်ငွေတစ်ထောင်နဲ့ရင်းလို့ရတဲ့အလုပ်ဟာယထားပေါ်မှာရာသီပေါ်ကုန်နဲ့အချိုးအချင်းရောင်းတဲ့အလုပ်ရဲ့ရေခဲရည်ရောင်းရင်တော့အနည်းဆုံးဖန်ခွင့်နဲ့ပုံအတွက်အရင်း900လောက်ကုန်မှရတယ်မင်းသေးတဲ့ငွေတစ်ထောင်ဟာဘာအလုပ်မှငါလှုပ်ရှားနေမှာဖြစ်နိုင်ဘူးဒီလိုဆိုအကိုကြီးလှုပ်ရှားနေတဲ့အလုပ်ဖြစ်နိုင်အောင်ကျွန်တော်ငွေဘယ်လောက်ပေးရမလဲပြောကြည့်ပါဦးကိုအနည်းဆုံး2000လောက်ရှိရင်မဆိုးဘူးဖြစ်နိုင်နေတာမရရတဲ့နည်းနဲ့ကျွန်တော်ရှားပေးရင်အကိုကြီးအဲ့ဒီငွေ1000နဲ့ဘာအလုပ်လုပ်မလဲပင်လည်းကူးသင်းမောနဲ့လေးညာလက်မမှတ်ဖို့လုပ်မယ်လေဖြစ်မှာဖြစ်ရလေကိုကြီးဟာဘာထူးလဲဗျဒီမောင်ကူနေတဲ့ကအလုပ်ပဲလှုပ်ရှားမှာဆိုတော့ငါကလည်းဒီအလုပ်ပဲကရင်တွေ့တယ်အငယ်ဒါပဲလှုပ်ရှားတတ်တယ်မင်းနဲ့ကနောက်ဆုံးအနေနဲ့တခုပြောစင်တယ်အငယ်ငါကမင်းရဲ့အခုမှန်းမင်းတို့ရဲ့စကားတခုလို့ခုချင်းဒီမသိသလိုနောက်လည်းမသိစေချင်ဘူးကြောပါကငါလည်းမင်းကိုခုလိုလှုပ်ပြီးဘယ်တော့မှအခွင့်အရေးမရသလိုမင်းလည်းငါကိုခဏခဏခေါ်ပြီးဘာမှပြောစရာမလိုဘူးကွာဒါတော့မဖြစ်နိုင်ဘူးကိုကြီးတနေ့မဟုတ်တနေ့ကျွန်တော်နဲ့အကိုကြီးကညီကိုပါလို့စကားကတိရင်လည်းတိမှာပဲကိုကြီးအကိုကြီးကိုလည်းကျွန်တော်ခဏခဏခေါ်တွေ့ကျင်တွေ့မှာပဲဒါမှအကိုကြီးလက်မခံဘူးဆိုရင်နောက်နေ့ကစပြီးအကိုကြီးကိုကျွန်တော်ဒီပူလာမှာမမြင်ရင်ကိုကြီးအောင်ဘာပြောတယ်ကွာဒီမှာငယ်မိငါကိုဘယ်လိုချလို့မှမရဘူးဆိုတာမင်းမေ့သွားပါလားကွာဒီပူလာကြီးမှာငါကအရေးခိုးပြီးတော့လှုပ်လှုပ်စားသလိုမင်းလည်းဒီအရေးအောက်မှာတာဝန်ထမ်းဆောင်နေတာပဲမဟုတ်ဘူးလားမင်းကကိုအပြစ်တွေ့ရင်ဖမ်းပြီးအရေးယူဖို့ကလွဲရင်မတွေ့ကျင်ဘူးလို့မနေရဘူးလို့ဆိုတာမင်းလည်းလို့မဟုတ်ဘူးလေတာစီပြစ်ပင်လို့မရဘူးငယ်ရမယ်ထင်လဲလို့ပေါ့ကွာဒီဘူတာကရတဲ့ငွေနဲ့ပဲမင်းကြောင်ထားပြီးတော့ထမင်းကျွေးလာခဲ့တယ်ငါကိုဒီဘူတာကမင်းကပဲမောင်းထုတ်တယ်ဆိုတာကတော့စင်စင်စားစားလဲပြောပါငယ်啊ပါဆရာငယ်လေးငွေကိုကြောက်ခဲကိုတွေ့ကျင်တယ်လို့စောစောကတည်းကပြောထားတယ်သူကအင်းမလို့အဲမလို့ဆိုတော့ဒီလိုလို့လေငွေဝင်သွားလိုက်ညာဘက်တောင်ကြီးမှာချုပ်ခန်းရှိတယ်တွေ့ကြည့်ပေါ့ဟလားရေပေါ့ဒီမင်းကလေးကိုတရားခံကြောက်ခဲနဲ့တွေ့ပြလိုက်ပါဘာကိစ္စနဲ့ကျွန်တော်ကိုခဏခဏတွေ့ဖို့ခွင့်တောင်းနေရတာလဲငွေရေ
ကျွန်တော်အချုပ်ခံနေရတဲ့အချိန်မှာဘသူကမှပြည့်စုံမရှိဘူးဗျာကျမကိုချင်းစားပါတယ်ကိုကြောက်ခဲမမကြီးကအတင်းလွတ်ခိုင်းလိုက်လို့ပါကြော့ကိုကြောက်ခဲအတွက်ထမင်းလို့ကျေးဇူးတင်ပါတယ်ဒီလိုတရားပြောရရင်ကိုကြောက်ခဲခုလိုဖန်ခံရတာကျမရောမမကြီးရောစိတ်မကောင်းကြပါဘူးကိုမြင်လေးရောမကူညီလိုက်ရင်သူဖန်တာပဲနွေအဲ့ဒီကောင်ဖန်တာပဲဒီကောင်မျိုးတွေကတာဝန်နဲ့ပတ်သက်လာရင်ဘယ်သူမျက်နာကိုမှကြည့်တာမဟုတ်ဘူးကျေးဇူးတင်ပါတယ်လို့မမကြီးကပြောလိုက်ပါမနေ့ဖန်တော့ရုပ်တင်နေပြောတာပဲဒံငွေလားထောင်လားဆိုတာလေအဲ့ဒီကြမှာသိရမှာမမကြီးကရုံးထွက်ကိုလာတွေ့မယ်လို့ကိုကြောက်ခဲကိုပြောခိုင်းလိုက်တယ်ဩဘာမှအားမငယ်နဲ့နော်သိစမ်းမအောင်နေကျွန်တော်ယင်းထဲမှာအထူးစမ်းတစ်ခုကိုခံစားနေရတယ်လို့မေးပြရစီမေးပါမေးတို့မမကြီးတို့ကျွန်တော်အပေါ်မှာဘာဖြစ်လို့လောက်ဂိူးဆိုင်နေကြတာလဲဆိုတာကျွန်တော်သိကြည့်မယ်ကိုကြောက်ခဲကတိတ်လုံးဂျုံတာပဲနော်ဘာဖြစ်လို့လဲကိုကြောက်ခဲစရန်ကို16မိသားနဲ့အောင်နေဆိုရယ်ဟမ်အဲ့ဒီနေ့ကစပြီးဖအေးဆုံးလို့ရင်မူစင်းအလုံးလုံးကျွင်းနေထောက်ပတ်နေတယ်ဆိုရယ်နှစ်ကကိုကြောက်ခဲမိဆုံးတာနဲ့ကိုကြောက်ခဲနဲ့ဆရာငယ်လေးတို့ဟာညီကိုရင်းဆိုရယ်အားလုံးကျမတို့ညီမနှစ်ယောက်စလုံးကိုကြောက်ခဲအချုပ်ခံရတဲ့ညဆရာငယ်လေးပြောပြလို့တိပြီးပါပြီရှင်ဟာဟာဒီကောင်ဘာဖြစ်လို့ဒါတွေလျှောက်ပြောရတာလဲလူများခုလူအစကအဆုံးအကုန်သိသွားပြီမှဘယ်တက်နိုင်ပါမလဲကျွန်တော်ဘဝနဲ့ကျွန်တော်ရဲ့စိတ်ချမ်းနေပေါ့ဗျာဟိုတိတ်တော့လဲဒါတွေဖြစ်တာမဆမ်းတော့ပါဘူးဟိုနင်းပြန်တော့လေတိတ်ချားနေပြီကျမကိုကိုကြောက်ခဲမောက်ထုတ်တာလားအိုးသွားပါမယ်ဒါပေမဲ့ပြောချင်တဲ့စကားလေးတခွန်းလောက်တော့ပြောပြရစီကိုကြောက်ခဲပြောပါကိုကြောက်ခဲရဲ့စိတ်ဓာတ်ကိုလေးစားပါတယ်ဘဝကိုတနာတယ်ကံတရားကိုစိတ်ချမ်းသာဘူး။အိုးကိုုံပြောရင်အစားကိုကိုအောင်စားတဲ့နေနွေစကားကိုကိုကမပြောသေးဘူး။ဟုတ်လားနွေ။ဟိုမနေ့ကထောင်မကြဖို့ဒံဝင်လောက်နဲ့ပြီးမယ်ဆိုရင်နွေနဲ့ကျွန်တော်စကားတွေပြောစရာအများကြီးရှိသလိုအခြေအနေလည်းအများကြီးကြောက်မှာပါ။အာ sorry ကိုကြောက်ခဲ sorry နွေဆန္ဒဆောသွားတယ်။ပြန်ဦးမယ်နော်။ဟုတ်ကဲ့။နေ့ကကိုကြောက်ခဲဒံဝင်နဲ့ပဲပြီးမှာပါ။ဟုတ်။အဲ့ဒီဒံဝင်ကိုလည်းမမရဲ့ဆောင်ပေးထားမယ်တဲ့ဟင်သေးကြလိုက်လာနေဒီအတဲအမှန်ပဲလားဟမ်ကျမဘွေးရမယ့်ကလေးတယောက်ပါရှင့်ကိုလိန်ပြောပါမလားဒါပဲသွားမယ်နွေနွေဘွားပါလေနွေရေဟာနေတူတူလို့ပါကြောက်ခဲရညကျတော့ဇဘိုးကနှိမ့်စက်နေ့ကျတော့မင်းကနှိမ့်စက်နေတိတ်ရတယ်ဘူးမရှိဘူးထောင်မြင်မြင်ကြပြီအင်းစင်တော်ရောက်ရင်ရောက်မရောက်ရင်လဲမြင်မြင်လွတ်မှအေးမှာပါကွာကုချောက်ခဲအချုပ်ခန်းကလွတ်လို့အေးပြီလို့နွေးရထင်တာခုတော့လဲရှင်းကိစ္စတွေရမပြည့်ပြတ်သေးပါလားနော်မှန်ပါတယ်နွေးမှန်ပါတယ်ကျွန်တော်ဘောမှာအထူးသေးသေးနဲ့ပဲပြောပြောဒီမှာတရားနဲ့ပဲဆူဆူကျွန်တော်ဒီစကားကိုမပြောရရင်ဘယ်လို့မှမမြင်မြင်လို့ဖိတ်ပြောလိုက်မိတာပါနွေးမင်းဘက်ကပြောသမျှအားလုံးကိုကျွန်တော်ကနားလည်မှုအစ်စ်ပါပဲနင်းဟုတ်ကဲ့မင်းဘက်ကချစ်ချင်းပေးတဲ့အဖြစ်ကိုကိုကြောက်ခဲကြားသွားရင်စိတ်မကောင်းဖြစ်သွားမှာပေါ့ဟမ်ဒီလိုလုပ်ပါဖြည်းဖြည်းပေါ့ဒီနေ့မဟုတ်ဒီနေ့ကိုကြောက်ခဲလူချင်းရဲ့အဖြစ်ကိုမင်းပြီးနိုင်မှာလိမ့်မယ်ဟုတ်လားနောက်ပြီးတစ်ခုမေးချင်တယ်ကိုကြောက်ခဲကျမကိုဘာဖြစ်လို့ချစ်ရင်းဆိုတာလဲဟောဗျာချစ်လို့ပဲပေါ့နင်းရင်ဘာဖြစ်လို့ချစ်တာလဲချစ်စရာမှုချစ်ပါသေးလို့ပဲဖြေရမှာပေါ့နင်းအဘောကတော့ဘဝရတဲ့အရက်မှာကျွန်တော်တို့မျိုးလူတွေဟာဇရာရဲ့အုတ်ချုပ်မှုအောက်ကိုရောက်တော့မယ်ဆိုတော့ရှေ့ဘဝအတွက်အဖို့ကောင်းရှာတဲ့သဘောလဲပါနေလို့ရှင်ရှင်တော်စိတ်ကူးကောင်းတဲ့လူပဲဖြစ်လို့လဲမဆိုးပါဘူးမဆိုးပါဘူးကျမသဘောပေါက်ပါပြီဒါပေမဲ့ကိုကြောက်ခဲသဘောမနှုတ်တတ်ဘူးဆိုရင်ကျမပြောချင်တယ်ပြောပါနေပြောပါသဘောထားမျိုးရဲ့လူကိုကျွန်တော်လူမှန်းသိကြစတဲ့ကအလွန်မုန်းပါတယ်ပြောပါကျမကိုကိုကြောက်ခဲလို့ပဲချင်းဆိုတဲ့လူတယောက်ရှိနေတယ်ဟမ်ဟုတ်လား तू อ่ะကိုကြောက်ခဲတဲ့နည်းနည်းဦးမယ်ဟောဗျာဘသူမှတ်တလဲဘသူလဲနေကိုငယ်လေးဟင်ဟုတ်တယ်ကိုငယ်လေးသူ့ရဲ့ဥဆောင်ဝဲပြေကနီးတော့ကပေါ့နွေးလက်သူ့ကိုတင်နန်းအစင်းလိုက်အပြေပေးပါမယ်လို့ခရီးပေးလိုက်တယ်ဩကဲကိုကြောက်ခဲပဲနွေးနေရစဉ်းစားပေးစမ်းပါကိုငယ်လေးနဲ့ကိုကြောက်ခဲနှစ်ယောက်ထဲမှာနွေးဘသူကိုရွေးမယ်ထင်တယ်လဲဟ
ဘာများတမျိုးတွေနဲ့မပြည့်စုံလို့ရွှေနဲ့ကုတ်ထားတော့တဘာဝကြပါလိမ့်မယ်ဒီစကားကိုစောစောတည်းကပြောဖို့ကောင်းပါတယ်ခုချိန်ထိတော့ကျွန်တော်တယောက်ကမကောင်းသေးဘူးနော်နွေလူဟာရှင်းလက်ကန်သေးတဲ့ကန်လို့အကြောက်ပါဒီအတန်းရှင်တော့အင်းသေဘာမှပြုံးနေမယ်လို့ထင်ပါရဲ့ဒီလိုလဲပဲဟုတ်ပါမယ်ကိုကြောက်ခဲ့ရဲ့လောကကြီးကအမြဲကန်စိုးစေ ကောင်းကောင်းစီလို့တတ်မှတ်ထားတာမှမဟုတ်တာကိုယ်လည်းလျောက်လာအောင်မှာပေါ့ကြိုးစားပါလေနှွေးထဲလှလာချော့ရတွေကိုကြောက်ခဲရနိုင်ပါသေးတယ်တကယ်လို့သာကိုငယ်ကိုဂရိမပေးခဲ့မြင်နှွေးတော်ကိုကြောက်ခဲပက်ပါလာနိုင်ပါတယ်သိလားတော်ပါတော့နှွေးရေတော်ပါတော့တော်ပါတော့ဘယ်လောက်ဆိုရင်လဲကျေနပ်တင်ပါပြီကျွန်တော်ညီလေးသူရဲ့ဖြစ်လာတဲ့နေ့နဲ့ဟိုနှွေးတို့ပေါင်းဆက်တဲ့နေ့လောက်အဆအဆအရာရာ လူတွေသိမရှိအောင်ပြည့်စုံလုံးနဲ့အိမ်တော်ရင်းမျိုးအမှန်ရှာလို့ရပါမလဲဗျာမှတ်ပလားဟဲ့ကြောက်ခဲကြောက်ခဲမင်းဖြစ်ကမှမင်းရင်ထဲမှာပွဲလာလို့ဖြာခွေးခြင်းနဲ့လူပဲလို့ထင်တော့မှာပဲကြောက်ခဲကြောက်ခဲလူရိုးနဲ့တကူအဆူရနဲ့သဘောလူကုန်းနဲ့စင်ရသာအမားနဲ့အမှန်အတုနဲ့အစ်စင်နဲ့အမှန်ကွဲကြတော့ဖို့ ဒီတသက်ပါမင်းလူသေးတယ်ချက်ချက်ကွာဒီကနေ့ကတော့မင်းနဲ့ငါအတွက်ဘဝကပုံပြောင်းမယ်နေပြီကွာ ဟုတ်ပါတယ်ကွာဆေးစားလို့မရတာလောကမှာမရှိသင့်ပါဘူးဒီမှာကွာအတောင်ဆုံလို့ပြန်လို့ရပြန်သွားလို့ရသွားနေတဲ့အခွင့်အရေးဟာသရဝါမှာတော့ရှိသေးခဲ့ဘူးမင်းကိုညီလေးချင်းရေးဆိုတော့မပားပါဘူးလက်မှတ်မှာဒါပေမဲ့ခက်တယ်ဆက်ပြောသားမအောင်ကွာမင်းရဲ့စကားပြောရတာလက်ပေါက်ကတ်တာအစိတ်မရှိဘူးလူရင်းကိုမြောက်တယ်အဲ့ဒါငါအစိတ်ဆင်းရဲဆုံးပဲကြောက်ခဲ ခင်ဗျာကျွန်တော်ကိုတလွဲထင်သားမှာစိုးတယ်ကွာဒီကောင်လှုပ်ပုံကသိမခံခြင်းစရာကောင်းလို့လို့ပါမိမိကိုလှုပ်ကျွေးရတယ်သူ့ကိုထောက်ပံ့ရတယ်တယောက်နဲ့တယောက်ချမ်းမှာနောက်တယောက်နဲ့ဖြတ်ပြီးတော့ရှိရတဲ့တဏ္ဍာအော်ညီအကိုဆိုတဲ့ပုံစံဒီကောင်မစင်စားဘူးအဲ့ဒီကိစ္စကိုကျွန်တော်ဘယ်လိုပြောရမှန်းတော့မသိအောင်ဖြစ်နေတယ်ကိုမကြီးမင်းဖြစ်ချင်တာကိုတိတိကျကျစမ်းမှာကြောက်ခဲရ ဒါအဖာရင်းနေအကောင်းပြက်ခဲတဲ့ရာဇဝင်နဲ့သူ့သမိုင်းကျောင်းမှာရှိခဲ့ဘူးလားဗေဖြစ်တဲ့နေတဲ့ရှင်တော့လို့ရမှာပေါ့ကိုကြီးကငဲ့ကိုဘာဖြစ်လို့များဘယ်လောက်ကြီးစိတ်ဆိုးနေရတာလဲငဲ့ရောက်တဲ့အချိန်မဆောင်နိုင်လောက်ကိုကြီးဘောငဲ့ဘာများလောက်ခဲ့မလို့လေ ဒီစကားကိုမမှန်နေပြောပြလို့အခုလာတွေ့တယ်။ငွေးကပြောပြလက်ပြီးဆိုရင်ပြည့်စုံပြီးပေါ့ငွေရ။ရှုသမင်ဘယ်ကထွက်မင်းကြီးတာကထွက်တဲ့အငွေရေ။ပြဿနာမရှိတဲ့အရက်မှာဘလောက်ချမ်းသာအောင်ထားလို့မှမနေသင့်ဘူး။ဘာကြောင့်လဲဆိုတော့အုံနောက်အလွတ်လက်မဲ့ဖြစ်သွားမှာစို့လို့ပြောပါဘူး။စားစရာမရှိတဲ့အရက်မှာဘလောက်ချမ်းသာလို့မှလည်းမနေသင့်ဘူး။ဘာကြောင့်လဲဆိုတော့ရှိတဲ့ငွေဟာအားရမဖြစ်လို့။သွားစရ
ောင်းနေဒုက္ခရောက်တတ်တယ်လေကိုကိုကြီးငဲ့ကိုဘာသဘောနဲ့ဒီစကားပြောရဲဆိုတာငင်နားမလဲချင်းနိုင်ရင်ငင်နားလေအောင်တက်တယ်ပြောပါကိုကြီးဩအဲ့ဒါကြောင့်ပြောတာပေါ့အမေရဒါကြောင့်ပြောတာပေါ့ကွာအတောင်စုံတိုင်းကြံကျင်တဲ့ပြန်လို့မရနိုင်ဘူးလို့အရွယ်ရောက်တိုင်းအိမ်တော်ပြုတ်ကျင်လို့လွယ်ပဲထင်သလားငင်ငါဆိုလိုတဲ့သဘောကမင်းကနှွေးကိုကျွန်တော်မမနှွေးကိုချစ်တယ်လို့ပြောခဲ့မိတာအပြစ်လားကိုကြီးဒါဆိုရင်မမနှွေးဟာအချစ်ခံမင်းကလေးမဟုတ်ဘူးလို့တတ်မှတ်တော့မှာပေါ့အကိုကြီးဟာကျွန်တော်အကိုကြီးကိုတခုမင်းမယ်ကိုကြီးမမနှွေးကိုအကိုကြီးကနှွေးကိုငါကမင်းထက်အရင်ချစ်ပါပြီလို့ပြောခဲ့ပြီးသားပါကွာဒါပေမဲ့ငါလောက်ဆက်ဆရာကောင်းတဲ့ကောင်ရှိနေတော့မချင်ဘူးငယ်ရေအော်စောစောလေးကြမလားလို့မိုးမလင်းငယ်ထတန်းစီမိကမှမှောင်ရိပ်ခုမှုနဲ့အဖမ်းခံရတယ်လို့အဖြစ်မျိုးကွာသိကြတယ်သိကြတယ်နှွေးငါကိုမချစ်ဘူးငယ်
大平，妈妈努力个，估计我们吃不少人。没我吃大包，阿爷呀，没我吃大包，多对了吧，阿爷。没别的那个，等你说到在那身边干啥，也是你阿爷不？他没在别身边个，有嘞上山里边嘞，都对，没我对嘛，是钱大嘛不？是钱大就不对了，没嘛东西。你看嘛，没有你要了。叫人都白心的嘛，他们两个，哎嘛，俺老王那边的嘞，白心的他们两个。其实我也故意啊，叫那妈妈那个多对嘞，估计把这自家的过来变着变来，估计也明明在谁家屋，对呀喽，俺最基础的那位故意啊，俺公公来故意。我们领导越表越表嘛不的，都干的基础的那东西啊的。多阿里的妹妹耶，妹妹，大伯伯老奶奶的也是，妹妹你自己生了妈咪多的，家教辛苦个嘛，奶奶心里阿抱姐姐的，妹妹呢嘛那么多样，长辈一般看下来偏留不完留完啦，阿爷爷，别问路大路，里边别人啊外边了，看你们呀，最来不晚的，阿哥阿妈几不晚留来干啥？这么大概有这么好的目光拿来了不报警呗不要麻烦交给苦皮的碰上啊西门结果是看马的马比路什么出来比输个这个？面对汤姆骗门的，小娃让妈妈输了都不会曝光，俺都心刚嘛，我就可以。他那路别站那把么来些耶？撇起站路撇得路别打马着嘛不？苦了表不要紧，真我怕看呀哦，苦了就嘛有啥子去撇多哦，真我别都在那边来些。哎，得来开大了交开呀。没叫我没一个就在不地了不这里表面话就也是啊没人你就都有人不愿意他还哪里叫开啊路线来讲没呀没必要我呢他没完了就谁没打过我对他我的车你的生活没路线呢啊这种吵架的那些啊他说地下都表露白皮帮的话哎，阿表叔没站，阿你才没站耶，唱家人嘞，唱家多人的嘿。阿你个没唱啊，就是也是啥个，苦嘛被拿来拿来的。在那要唱家多路的，那个我们也没信，来面也没信，比如唱那个唱的是阿后面的，没信的搞牛，唱那要多，再多的那些没搞嘛。哦，这苦味没解那啥，不然那说不要得开心。后头嘛，苦味俺老家里忙吃的，对我这也安逸啊。俺老不家边喏，他爷爷的人物，都表比么这样是开幕家谁的看样子呢？对的，乖乖，俺妈端的，俺爷没再多的路妈吧，俺爷爷，俺爷爷。妈的，妈呢？苏拉，露露也这么吃吧？顾家开，他将来这么大了，怎么生啊？宝，先顾他出来了，你妈，这么生嘛，这都老啥哩？这侬妈妈女路不嘛？阿那是阿路，外地车多是阿路，么是蛮对吧？他为咩的苦都没见呢？这侬你眼里呢？妈妈女路阿亲呢？本来我生气做阿皮，被身体要你皮输了，阿爸们几乎输赢，表不要谁他妈的。嗯，怎么第一次搞表演，国家可谁输了？哈哈，谁国家那边输嘛了？六六干嘛？你是阿们六六不保女人？阿啥我们是阿刚才我们是钞票路没样的呢？谁输的阿爷我？输没没输六六，被阿达表那妈们那边。他骗怎么表没？
เงี้ยเนี่ยหนุ่ยดิสันนี่มาเล็ดถ้าโตมีกูจะเอาเขยจ้ามาพยานเลยถ้ากูจีสะดงเลยก็เบิกได้สักกูเว้ยเงี้ยเบิกก็เอาเงินพอได้ยาละเว้ยไปเลยกูจีก็เล็บพยานมาสู้ลูละลูเล็กกูจะเอาเขยไม่รู้มีงาสั่งมาบ้านเล็บพยานเลยมีมามีอะไรมีอะไรยาสูบแต่มันยังเล็กสั่งมาเช็คกูสู้สู้ยาดูได้ เฮ้ยเช็คกูเป็นอะไรอย่างนี้พ่อมาถ้ามาเป็นสัตว์เล็บพ่อยาอุ้มเลยลูกตั้งมาเด็กยาซาอุ้มเลยลูกสิเกะมาดูเลยมีเหตุขาเล่าหน้าอยู่ที่ดูกล้องนี่เลยลูกเนาะตาขาเล่าทำมีเอเวน่าอุ้มเลยสุดลูกาลูกข้างยามมีเบิกาลูกแค่เดียวจะอุ้มมาก็เล็บพ่อสุดละบ้าเลยยังลีกูจะเอาเขยบ้านเล็บพ่อยังเลยลูกกูยี่ลีกูรอไทยแดนซงเนี่ยกล้องนู้นเล็บพ่อยังไม่ดีละ เออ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 เป็นมาบ้าเล็บเป็นมาบ้าเจ้าพยาสิงานี่โอเคเนี่ยทีนี้ดูลงจมูกพี่ตาเนาะโอเคแต่ถ้าก็อัดเท้าบ้างแต่ถ้าเวจีเนี่ยจังเป็นแค่ไหนกูจีเอ็ดเท้าบ้างมั้งกูยี่เมื่อไงก็มาเจ้ามีปะเข้ามาเตะยี่อ๋อมาเจ้ากูมาเป่าชาเลยตีเสร็จสิสุยามเอซ่า นี่เลยกูยิ่งกูอันเงี้ยตีเนี่ยปานเดลูกชิสันลูกเยอะเลยนะโอ้ประตูเล็กกว่านี่เลยกูยิ่งไปเลยถ้าเลยกูยิ่งไปกูยิ่งบอกเนี่ยมันมีอะไรมีสุดเลยไม่เคยกูตุ้ยชิชิชิมีสัตว์ตั้งมาดีหน้าจ้าดอกอย่างนี้สุดเลยนักกว่าจ้ามาไม่รู้เนี่ยหน้าตัวสีเรียกยังไงวะประตูเล็กไงถ้าเลยกูยิ่งไปบอกที่รอหน้าจ้าไม่กู บ้านเล็บพ่อยาอุ้มมาเลยไงช่วยเนี่ยตุ้ยเนี่ยจะต้นนั้นเนี่ยชาวพื้นเลยงูจีเนี่ยเลยมีกูปั่นปูเกตีดีอ่ะที่เนี่ยทะลุนั้นเนี่ยอ่ะเต้เนี่ยตีเสาเขื่อนเนี่ยง่ายอ่ะชิไม่บังเลยเว้ยอ่ะที่อ่ะปั่นเปียเขื่อนดีจ้าเบ้ก็นอกจากเล็บพ่อยาอุ้มเองส่วนเนาะส่วนนั้นมาอ่ะเด็กน้องส่งเล็กจ้าพี่เนี่ยนั่นลุงน้าเว้ยเล็บพ่อเสียจ้าโนราปอเงี้ย ตัวเบกาจีเนาะนี่เนี่ยล่ะช่วยเนี่ยมาบอกว่าตัวเบกาจีเนาะเช็ดเจ้าเนี่ยเป็นยาลูกเยอะมาไปเจ้าเว้ยกูมองเห็นถ้าตัวเนี่ยเส้นเส้นวันนี้ลูกไม่ใช่รู้สุดเลยสักฮะเรื่องสังคมจีเยอะมากเนี่ยอันนี้ช้าไปตัดเจ้ามาลูกยังยุ่งจีเลยเว้ยน้องสาวเนาะช่วยเลยเปลี่ยวตัวยาดังละรู้สึกยังไงเปล่าอย่าบอกว่าอันนี้กูรู้อยู่แล้วจ้ะตู้เจ้าละ ยาดูเจ้านะสุดแล้วพี่สาวก็มาอาทิตย์นี้ยาดูเจ้าไม่พี่มาบอกเจ้าแค่ยาดูยังน้องมาไม่สุดแล้วกลับมาไม่สุดแล้วแม่เล็กทำอะไรกูอืมที่รู้แต่น้องไงกูไม่เล่าเลยยาดูยาละที่ท้าวกันเลยงูเลยกูยืดตัวตั้งสี่อันนั้นท้าไม่สุดตู่ไม่มาเล่าที่จะไม่เล่าบุษราห์ยูมากูมองยังยูมาเลยกูยูท้าวลูกเจ้าวิ่งสุดแล้วอาทิตย์นี้ผมหกกูอย่าง สิ่งหูจงตัวหมูจงตีเป็นเสียท่าดามิวแต่แค่รู้ตาจะโน้มาเป็นสันสิ่งมีสุยที่เบ็ดหน้าแต่มิวเปียงตัวนั่นมีสุยขมย่าจึงมาละกูดาวรู้ใช่ไหมละกูที่มาเจ้าเขยยาอายาอาลูมังมวยสุดเลยพิสิทธิ์คุณเลวจอร์ร้อนในนู้จอร์ใครในนู้สันเจนในนู้ไม่ใช่หูลูดาวรู้ที่นี่เจ้าเขยก็ไม่เลย เรื่องอะไรสองตัวตะลุงอะไรเล็บเพื่อปีวิสุรจะนอนไปกับตาหูจีนี่กูจะมาไม่ติดนัวมาไม่ติดเนี่ยลูกอันตาตั้งสาเรมาดีแท้มาทออปามาขันน้ำลีอยากดูเนี่ยเสียดันเนี่ยเชี่ยนี่เนี่ยเชี่ยขาเนี่ยจงลาส่งลาว่าดอกบ้านนี้จะเหนื่อยมาเลยลีแต่นิมหกแต่นี่ดอกด้วยจะเอามาบอกการศึกษาเย่ ที่เช้าหลังหัวที่กองยาวแล้วมาพันลีได้แบบนี้ได้อยู่บ้างไหมก่อนเราส่งเชียงที่สองกิโลมาชูมาเปลี่ยน
တက်တက်သားသားကိုရှင်းပြမှာဖြစ်မရှင်းလည်းမဖြစ်တော့ဘူးလေဟုတ်အချိန်ကြီးကိုကတစ်ခံနိုင်စွာမရှိအောင်ဖြစ်လာမှာတော့လောက်ကိုလောရတော့မှာပဲဆရာကြီးဟဲ့တော့ဒီလိုဘာဖြစ်နေတာလဲမင်းတို့မျက်နှာကိုကြည့်ရတာတခုခုကိုအစာမကြေတဲ့ပုံစံမျိုးပဲမင်းကိုစောင့်နေတာပဲကြောက်ခဲ့ပြောစမ်းပါမင်းကြီးဒုရဲအုပ်ဘလောက်ငါတို့ကိုဒုက္ခပေးနေတယ်ဆိုတာမင်းလည်းသိရတာနဲ့ပဲကွာကဲပြောမှသိမယ်ဆိုရင်တော့မင်းကြီးကိုငါတို့နောက်ဆုံးလိုက်ရောကြည့်မယ်မရရင်တော့မရရင်တော့မင်းဘာလို့မလဲဆိုတာငါ့ကိုစမပြောနဲ့တော့ကြီးနေဒီကောင်နဲ့ငါဘာမှမပတ်သက်ဘူးလို့မင်းရင်မှာမှတ်ထားပါလှုပ်ချင်တာလှုပ်လေတခုတော့သတိပေးခြင်းနဲ့တော့တယောက်ကောင်းသူကိုဒုက္ခပေးလို့မင်းတို့အတွက်ဒုက္ခစီးစဉ်ရနိုင်မယ်ဆိုရင်တော့လှုပ်ပေါ့ပါလှုပ်ပေါ့မောင်ကလည်းလှုပ်တော့မယ်ဒါတွေပဲပြောနေရတာဘာဖြစ်လို့များဒီလောက်ကောင်းမနေရတာလဲတစ်ဖက်ကပြောတဲ့ပုံစံကသိတနာစရာကောင်းပါလေကွာသူ့အတွက်ထောင်ကျသွားရင်ဘလို့မှအဖက်ဆယ်လို့မရနိုင်တော့ဖြစ်သွားမယ်ကိစ္စဆိုတော့မောင်ဘက်ကဖြစ်နိုင်မယ်ဆိုရင်မောင်ဘက်ကဘာမှလုပ်မပေးနိုင်ဘူးလို့ဒါမောင်ရဲ့နောက်ဆုံးဆုံးမချက်ပဲစဉ်းစားကြည့်ပါနော်မောင်ဟာတိုင်းပြည်တောင်ကိုထမ်းဆောင်မှုအတွက်မိဂုံရန်ကိုကြိုးစားခဲ့ရတာနော်နောက်မောင်ရဲ့တယောက်တည်းရှိတယ်မိမိနဲ့ဘဝအပြည့်ခံပြီးထောက်ပံ့ခဲ့တဲ့ကိုကြီးမျက်နှာကိုခုလိုမလုပ်တဲ့နာလုပ်မယ်ကြံတိုင်းပြန်စင်းစားရမယ်တတိထားရမယ်ပြတ်သားစွာဆုံးပြရရဲရမယ်နှူးရဲ့တောင်းမိလေမောင်အနှွေအစိုးမဆိုတော့ပါဘူးမောင်အနှွေတဲ့ပညာတက်ပြီးတာဝန်ကြီးသူတယောက်ပဲမဟုတ်လားဒီမှာမောင်ပြောလေအခုတော့နှွေမောင်ကိုပြောချင်တယ်ပြောပါနှွေလောကမှာပိုက်ဆံတာတိတ်ကိုအရေးကြီးတယ်နော်ဒီမှာနှွေထမင်းရောက်တဲ့အလုံးမှာဘယ်လောက်အမျက်ဆုံးရနိုင်မယ်ဆိုတော့ပုံဒီ20မျိုးခုကိစ္စမှာထားတယ်မင်းလေမင်းရဲ့ဟင်းဝဲထဲမှာရှိရှိသမျှအရာအလုံးဟာတက်မဲ့ရုပ်ဥထုတွေပဲတိလားတက်ကြည့်လူသားတွေရဲ့ဘဝပြဿနာမှာနှွေအငှက်ကိုကြော်ပြီးဆုံးပြမိခဲ့ရင်လည်းမှားမှာပဲဒီတော့မိဖို့တဲ့ပတ်စံဟာလေတရားသောကိစ္စမှာလူရဲ့နောက်မတရားသောကိစ္စမှာလူရဲ့ရှေ့ကိုကြက်ခဲရကျမဘွားတွေရှေ့ဆုံးကစဉ်းစားမယ်ဘွားချင်းမတယောက်ဆိုရင်လည်းမမနိုင်တော့ပါဘူးဒါပေမဲ့ရှင်အမင်းနဲ့ကံမကောင်းတဲ့လူစင်းနဲ့မှပါနေတာကတော့စိတ်ကောင်းစရာပဲပေါ့လေဒါနဲ့ကိုကြက်ခဲခုလာတဲ့ကိစ္စဘာအကြောင်းလဲလာတယ်ဆိုကြတဲ့ကမမြဲတဲ့လူဘဝကိုသတိရမိတိုင်းစင်ကျင်ရမင်းစားနာရမင်းထောင်မြေရရဆုံးရမယ်ဆိုတဲ့စကားဟိုအငှက်ကိုပြောချင်လို့ပါလေဝင်ကိုကြောက်ခဲပြောတဲ့ဒိဋ္ဌိကိုကျမနားမလည်ဘူးဟမ်ဘာအတွက်နဲ့ငင်းကိုသတိပေးရမှာလဲမသိလို့မေးတာကျွန်တော်ကျင်납ပါတယ်နင်းညီလေးတယောက်ဆိုတဲ့အမည်နဲ့ပြောရမှာမဟုတ်ပါဟိုပြောတာပြောနေရပြီလေနွားစိထုံကျွတ်တဲ့လူများဖြစ်နေမလားမိုးချူပြည့်ရထလက်ကာများကြနေမလားလို့စဉ်းစားမိတယ်ဒီမှာနွေညီလေးကိုပြောလိုက်ပါရှင့်လဲလျှောက်တာပြားလဲဆွဲတာဖြစ်အောင်လုပ်ပါနေပါလို့ဒီလိုဆိုကိုကြောက်ခင်းနဲ့ကျမနဲ့သဘောချင်းတိုက်ဆိုင်နေလို့စိုးရမှာလေ။ဘာဖြစ်လို့လဲ။ဟုတ်နွေပြောခဲ့ပြီးပြီ။ဟုတ်လား။ဒီလောက်လေးလိုက်ရောရတဲ့သူ့အတွက်ဘာမှဖြစ်မသွားနိုင်ပါဘူးလို့အတန်အန်ပြောတဲ့ကြ။ကိုကြောက်ခင်းရဲ့နွေရဲ့မောင်ခမည်းရဲ့ယောက်ျားဘာဖြစ်လို့များလုံမပေးနိုင်တာလဲဆိုတာကိုတော့စဉ်းစားရမှာပေါ့နွေ။ तू ကပြောရည်လी။တာဝန်ကအဓိကတဲ့ကိုကြောက်ခင်း။တာဝန်ဆိုတာအဓိကဆိုရင်မဟာတာဝန်ဆိုတဲ့မိသားစုအရေးကပိုးပြီးတော့အဓိကကျတာပေါ့နွေမှတ်ဘူးလားတကယ်လို့ဒါအခုကိစ္စမှာမောင်ကမလိုက်ရောနိုင်ဘူးဆိုရင်မောင်တည်းဘာဖြစ်နေတယ်လဲကိုကြောက်ခဲဒါတော့တိကျမှန်ကောင်ပြောဖို့ခက်လာပါတယ်မင်းကြွေးကြည့်ပေါ့လေညီလေးလိုတာဝန်ရှိသလောက်အဲ့ဒီတာဝန်ကိုသိတဲ့အရာရှိတယောက်အပေါ်မှာဘာမှမဟုတ်ဖဲနဲ့တစ်ဖက်လူရဲ့ဘဝတစ်ဖက်လူရဲ့အဆက်နဲ့သူ့ရဲ့သိခါလူတမာရီတရားတွေဟိုကျသွားလောက်အောင်အောက်ခြေရောက်သွားမယ်ဆိုရင်တော့လူကိုမျက်ရည်ပေါက်ကြီးငယ်ကြအောင်လှုပ်တဲ့လူအဆက်တကွဲအကျိုးနဲ့ဖြစ်အောင်လှုပ်တဲ့လူကိုနွေးဘာပြန်လို့မလဲ။နွေးနဲ့တက်တူတက်မြတ်ခံစားသွားစေရမယ်လေ။နောက်နှစ်ဆတိုးပြီးစိတ်ဆင်းရဲလူစင်ရဲ့ဖြစ်စေရမှာပေါ့ကိုကြောက်ခဲ။မမနွေးမမနွေးရှာငယ်လေးဓာတ်နဲ့အထိုးခံရလို့တဲ့ဆေးရုံကိုအမြန်လိုက်သွားပါမမနွေး။
Biar-biar. Ada lu lalui melu jenuh asal dia kat biar jenuh marah nuye. Jenuh asal dia kat kini dah bagui. Kini boleh sekarang juga bagui ni saya ni. Kuku kuku kiri ni. Kami buat si gama angin. Kami mau soye melu tadi beri. Kulup si tua lah, bukan saya ni mah si miao si miao ni. Rosan mah, mah kulup si ya, senjang. Senar jute ni kulup si melu jauh lagi. Mau di kau ni mah soga nengi mah, jen panah lagi mah bo. Kulup bahasa tu lelui. Si me, jenno jauh lah, si tua lah mah la. Dah susu jenno tahu cebi bo ya. Gui. Di kisah mana yang soin lor, tering tengah mungkin yeri gua malay kui. Tengah be, ha tengah be. Melu ha, nausun lor ni mahu ye ni apa be? Sudah pungsam mune, ha be lelalai mesu, ha tuh cabi dah bangai. Di mana? Coba. Ha beka kena ni cisa, tapeka taku, tapeka tayubu makala ya be ne. Tuhan itu apa yang dia di luta mukjizat mana? Tapi si dia kan luta macam kan ada lau. Cikgu siapa kau nama si tu bukan? Guru bahaya biar biar. Jangan di ni pun dia pada nane pada lu. Guru macam orang si zon lu bukan? Kamu lagi guru. Oh, lu soye. Nasib minum aku balu jangan lagi. Kebiau jangan lu panah balik mekujau ke. Dah jauh ku yes kamu lekai wa. Kau macam. Ama, ama ni. Tiada guru ni ke mak tang lulu jaga sekarang. Ni yang dia upik ni, tu dua orang ni upik dia kisah. So yang lu dari bumi dah upik di kaya kayu langi. Cecut rumah cia kau, dan ni juga upik di dalam hujung dalam upik lu, ba ma, tamu nama lagi. Ngaku dah upik tu cale baru. Ni leh ni ni, oh, saya le tu lalu je buih. Dia kan mau jauh ke, nausu ni ni tersuka. Tu ye, engkau lihat. Danai tu dua bawa tu ye kanggu, ku cinti foto mabibe, leteng kani jen. Yono bawa tu ayi yanai, macaca om pandi ni jen jaw. Tiye kang mau cok he, nausu ani ne, amanai asik kamalu, cino biaje mare. Caya tu cibi kamya, cino nama lelu mati dah terkulo, biar aji. Tu yau angel leha, cino ye ni jen tiaw sura. Bawa je atau mian-mian di taja baru. Tuh, cenderung ni tu, kalau cima de, apa ni mah? Cenderung si mah, dah ni wayi tu ni dah, lepas cima ni ni mahu. Tapi mah, mana kau yang mah apa lah dek isam mah ro? Ti tua kau ini nampak mah, macam ni ni apa ni mahu? Di mana pas debi? Cenderung upan de, jodin de, ayah suai suri suro, tu tu mana yang tersama? Hello ma, nama kami ni Tatan Ad Kulup Cheni Baiknya. Kami, dia kan cakapnya tersuji ku, senar penyang iu no ma sungja dojo, iu mugu zaman deba suai lai de. Macam mana dia tu jemnya? Nau seliye tangja jemu, ame cakap dengan orang ni ya. Kau ini bapa lu, jangan udah ni thule dia kan. Biar naya nak lesu, kalau senja lu mian cili. Ni biar jenis lu dah, biar lagi baru kan. Cili nak dah semua orang ni, apa kata belum mampu biar naya. Bapa cili mampu biar naya dah lelu, ni ni le, mampu cili naya juga. Dah aku ini, kau ini mian mana ni? Jangan aku ni ledi alu tu bawa matai na. Jus yang ni ni ni, tahu orang si dia ludi alu bawa. Ijen zaman ni dah lude, itu dia juga, siapa mana boleh? Membaca cie, no, di segala macam na, pesi gamle ni ya. Mana yang agak cie,
มาหาเมนูเยอะสั่งจะไปเอาลูกลูกสาวนี่เลยก้องสุดอ่ะไม่ได้สอดสอดกับพี่เลยดูเสียแต่มาไม่พอพังอ่ะดูเสียแต่มาดูเบิกกะจีงาสุดเลยก้องตัวจะเจ้าอินเลยบ้างล่ะจะรีบเยอะวะงาอัตเตอโอ้ยสิจิงแต่ว่าตาของยิ้มเลยเปลี่ยวเลยกูจีอ่ะแต่ข้าก็ตีอย่างก้องน้ำไปเปล่าอ่ะเชื่อเลยที่มากูจีฮะแต่ไม่เนี่ยลุงโยกูเสียงน้องเสียพี่ของลุงนี่เลย เลตเช่าซาลูดูจูเจ้าบีโอเช่าตัวบีดูบ้าพี่ลูกอ่ะพี่สวยสิเดนเนี่ยไอ้ลูกสิเดนมึงเนี่ยเอาดันจ้าเบี้ยชีดอมเลยกูอย่าจีมาเงี้ยไม่เล่าตัวงาเล่นน้าเล่นอะไรสุดอ่ะเมนเขาบอกท้าดีจีงาเมนก็ทุกเว้ยไม่จีเนี่ยเงี้ยไม่ว่าเจ้าลูกมาหูน้องพี่เต็มพี่มาสุดอ่ะเนี่ยเช่นข้ามหูเขาอารมณ์เชื่อเสียกองเนี่ยพี่เมนรู้กันกูเจ้าใครตัวมาไม่รู้ล้าลูกอ่ะ มาเงี้ยมาที่ยงเจี๋ยมาตัวยังข้ามประตูเลสุดะงาพี่โอ้แม่ไม่เปลี่ยนหรอกที่ยงเจี๋ยมาเมื่อสักก็ยงไหนจูซันเลยมึงก็จับเขยเอลี่ถ้าก็เมื่อสักก็ยงนี่เราที่มาไม่เข้ นี่เนี่ยเจ้าเขยอันนี้เนี่ยยงจริงมาจุดรู้แบบมูลากรอกเกสียหกฉันเอาที่กองแรงกาบอ่ะเต็มกัดตัวเลยอ่ะมาเสียเหนียวหรือเปล่างาสก้าโซ่งาทองยงยองไรตัวเอาไปแต่แล้วลุงยองจะเข้าแค่เนี่ยมาเดี๋ยวตั้งในเดียร์ซื้อนี่เดี๋ยวเปล่าไอ้ลูกเปล่าเปล่าเนี่ยจ้ากันมาแต่ยังยงชิมมาเพื่อนเปล่าเดี๋ยวซื้อเนาะมาเส้นร้านเนี่ยเราจ้าละกองเงินเสียที่กองทองเนี่ยก็เปล่ามาทองเส้นหมูมาเป็นงาตัวจริงเนี่ยไม่เข้ คู่มารอมาพี่เอาเนี่ยสูเลยพี่ว่ารอมาเว้ยมีรบกับงาจะลูกพี่ลูกลูกเชนเนี่ยสูเลยลูกเสียสิจ้าซะสลบหูเปลี่ยนท่าจะบอกว่าเฮ้ยเลยถ้าก็รอมีนบ่พอดูถ้าก็รอตาวันชีวีเนาะนับเชนแล้วมารอเอาสูมสูเนี่ยเจ้าเขยสูมสูเฮ้ยที่กองมีฮะพี่เอาพี่จะเขยลูกมาหาลูกตีจ้าเนี่ยมาด้านไหนกูมาด้านไหน อามาเดียกูขอโทษนะกูเด็กเราจะเข้าเข้าสิมาบอกเราจะเลยพาด้านหน้าไปเลยเฮ้ยเจ้าเขยเราดูไหมเอ้ยยูสิยังเนาะงาเปลี่ยวไปสักการุณเปลี่ยวเลี้ยงเจ้าจีจวนเนี่ยเศร้าเนี่ยมีเรื่องกูอยากมาบ้างเอาบีเอาบีเอาบีเรื่องกูกลับเปลี่ยวอะไรที่กองนี้งาผมบ้ามากเท่านั้นมาหูโตเชื่อไม่ได้ ถ้าสมมติจะไหนมาไหมนี่เรื่องผู้พิพากษาไหมเดียข้าเจ้าเขยน้าสาวอันนี้เนี่ยอามาได้ทวดสูเมลูตีเอลูเอ็ดเตรียมปีชาเจ้าก้องดุงช่องเนี่ยดีจ้าลีเมลูจะโน้ตอยู่สาขาเลยแกมองเจ้าเขยดูเย้เงี้ยลีวูด้านเนี่ยทูเรตเดียข้าประตูเลสูระเปลี่ยวบ้าเฮ้ยนี่เรื่องอะไรมาตุยกันล่ะที่กองบ้าเชื่อลูกเนี่ยที่นี่จ้ามาเจ้ามาลาหนาเนาะอ๋อ พี่หนุ่มพี่อยากดูงานเลยตู้ใครหนุ่มเลยลูกอะไรเนี่ยตู้มีอะไรพี่อะไรเนี่ยกูแบบก็พี่เนี่ยก็จะน่ากูโอ้เสียงพี่อะไรนี่เรื่องมันจริงกันนะดูข่าวเลยมาบ้านเราบ้านเราเลยเนาะเดี๋ยวข้าจะเข้าไปดูสิ่งนั้นนี่ได้เลยกูไปดูนี่ได้เลยดูเยอะเงี้ยลิวด้านในทัวร์ประตูเลสทัวร์เยอะวะแต่ยาดูจีมีขมยา เจ้าหน้ากูน่าสู้จะโน้ตพี่เมย์เตะขาเส้นมันดีกว่าเราดูข่าวว่าเอ้ยยี่จีว่าจะสมัครดีใช่แกสมองตัวเราหูน่าจะว่าเช้าเงี้ยดิเช้าเงี้ยเลี้ยงผมมาเยอะแล้วกันล่ะโอเค
找到他呗，顾教开的，用脑嘛，别看设备不，那边的地价会越来越少。嗯，好了，啊，估计不够本嘛来钱，啊，就看那嘛的心里些，用啊多的第二年啊，第二年回来没钱呢。没我个啊，比较新来路，没别个就是那边属于那。我们都老亲的路路不买开，我看着阿妈在阿龙配表来，票叫开，你阿龙配表来好了，好的，好了，等老公配表给我。好，好，买开，你来听啊，等你我出来噻，啊，这个表来了没有了？把那个进来没有买开？啊，把门皮包住了啊。这老你留口味吧，这老你留口味吧。郭姨，郭姨，啊，郭姨别留皮蛋了，郭姨。啊，郭姨，啊，这我碰上，我碰上，这刚才没碰上，好开心。嗯，我你那个。好的，郭姨。你老家了瓜？我皮嘛皮。你讲你老里面说了，俺没有表姐路。啊，表郭姨表。来姐，俺看了两个呀。啊，哎，夏玲玲，那郭姨有车有没有事情嘛？都都还得看毛多乌边。昨晚在地皮多呗，要露不然，你们露边。哦对。哦，皮皮露个皮露皮个。哦，估计耶，你老家困了吧？估计。皮呀皮呀，估计爸妈没皮表情。叫开口了，爸妈记着来叫屁么多了呗，多话的嘞。这老妈妈外头口口屁多哎，女老不老妈屁老也蛮好找的嘛哎。忙嘞白屁老也把着我们女人，他讲，苦了谁用啊？谁没你苗平个这个，忙白老金毛你啊的蛮来女人。都苗估计啊，现在这在哪家搞的女人？不吧。都不阿妈白龙阿妈一千年大大爷爷们你也不女。哎，你的家了，估计我忙弄没落也，应该嘛，你吧路，估计还比着他们路忙送没他的。你来忙了这路怎么样？送些他比大的吗？好，我嘛国家开哪里？你来呢？你上路呀？家多少家的啦？哎瓜，过了过过一再别个路面哦，公家看谁谁也看，路谁也看，没必须不打开的。没有那么样的要接受估计的在北中没有吧我给你留言对吗估计哎你都不敢哭了去嘛啊哭了公家看比孤单的要没被他压的来出来我估计对了哦哦涂山没两个人后比没说的六十码下来过哎后比估计对了你都老家奶奶为我第六个被你的阿叔了第六样，百度问呢，人家对没来过。啥子买起比较没便宜？哎，啊，过几下来过呢，没我对别个来不安排。第六所以，过一个爸妈妈我接受对你这样老老婆。啥子嘞？以前家家过一个叫开下比，他半夜的我的呀，顾忙呢都。电要拉的路没标准的，好点路耶，嗯，我那地路也标准的，估计我哪都顾标准了啊，估计地钱啊啥的，内容呢都路，哎，我干嘛没办法呀，有必要，这龙爸妈们路呗，一千年那边，你比爸路标不下去，估计啊，好吧嘞，没路但要珍惜的，所以，我交给你路下吧嘞，爸妈嘞，故意的记住。猫你呢？今年呢变身了嘛不？不怕咯？不怕咯？猫妈妈路呢走到这边西江路，我对江里看到马那边没，不怕的马彪不多的个，前面对呢太聪明了，这下阿妈这样呢提对米大了，你呢阿爷呢没？对面也做面皮，够松的皮子，估计也三五十，对也，
কৌচু জলহা সৌগা মটন দেবু সুরে দভব ও কুমা মঠা মিয়া চৌসিয়া কৌমে লোগা আলেমা তিয়া মে আমিয়া আমিয়া নে তিয়া মা আমানে গো সিনজে উইবা টাই ঠোয়া পিমা ফিলা লুলে কেসা রে নাও সু আসু তাতো উই উই গো পি ফে তোয়া জারে পিভা গা তাতমি দেউ ললন সাপু ইয়া বলু উই গো পিয়া কুয়ে তোয়া হে গুগুজি সুলো বিদা কোন সো বিদা পেসা নি জেগা যৌশা আয়াকা পিয়ান লাগে পেসা নি গয়ে লু পায়া পায়া নি নি COS 10ยีมา ทุ่นลิ้น วุฒิสัญญ์เนี่ยดอยดา နိုင်ငံတော် ပြည်စံမင်းလာ တို့တင်ဖြစ်ရဲ့ ရောက်ရအရက်က ပြန်လာပါ ဆိုတဲ့ဒီသလမ်းမှာ နိုင်ငံတော် ပြည်စံမင်းလာ တို့တင်ဖြစ် ပြည်စံမင်းကြီးရော် ဆွေရင်မင်းတို့က အဓိကနေရာမှာ ပြုဆောင်ထားကြပြီး မောင်မောင် ထေးဝင်း စိတ်လှ G1 တင်အေး ငိမ့်ငိမ့်ညင်တို့နဲ့ အတူ COS အင်အားစုများက အားဖြည့်ပေးထားကြပါတယ် ဒီသလမ်းကို COS 10ยีมา ဒီလုံးတို့ ထုတ်လင်းလိုက်ပါကြောင်း ဒီပါပြိဿပေါင်းပါခင်ဗျာ